ကျော်လို့မရဘူးပေးပါမလို့ထောက်တဲ့နေရာမှာရေးကြည့်ရဲဈေးထောက်လိုက်တော့ဈေးခုန်တက်လိုက်အဲ့ဒီဘက်တက်နေဆိုရောက်ပါပေါ့ဟုတ်တယ်နော်ရှော့ပြီးတော့ပေါ့မယ်ခုန်ပြီးတော့ထောက်သွားတယ်ဟုတ်ပြီနော်ဈေးမြင့်မှာတစ်ချက်ထောက်ပြီနော်ဒီတိုင်းလေးလိုက်မပေါ့နဲ့ဈေးမြင့်မှာတစ်ချက်ထောက်ပြီးတော့ရှော့ပြီးတော့ပေါ့မယ်အဲ့ဒီဘက်တက်နေကိုသွားပြီးတော့မှန်မယ်မှန်ပြီလဲသွားလိမ့်မယ်
in 3, 2, 1. Robbie, have you ever told it? Show me the bomb. ဒီကတော့ဒီကတော့အောင်မြင်မြတ်ကတတရရဟဲ့လာအဲ့တော့လဲခဲဒီကစားပြီးွားရပြီဗျာအနောက်ဘက်ကနေနံပါတ်နဲ့လိုက်တက်နေပြီနံပါတ်နံပါတ်နဲ့အမှတ်တူရရှိနေွားပြီဗျာကြောက်ပြောရေရှော့ပြီးပါရှော့ပြီးပါကအရင်ထောင်ပြီးပါတယ်ရှော့ပြီးတော့ပေါ့နော်အဲ့လိုရှော့ပြီးပေါ့လို့ရအချမ်းမလဲွားဖြစ်သွားတယ်ဘယ်လိုဖြစ်သွားဒီခါတော့အရှိပိုင်းနှစ်ခုမှာတော့အရှိပိုင်းနှစ်ခုမှာတော့နံပါတ်ကျော်ရထားပြ
ှိနေသေးတယ်။အဲဒီ3ကြိမ်ရှိနေတယ်မှာတယောက်ကိုနှစ်မှတ်စီထက်ရဖို့လိုသေးတယ်။နှစ်ကိန်းစီနိုင်ဖို့လိုသေးတယ်။ဂိမ်းက3ခုပဲကျန်တော့တယ်။5ကိန်းမြောက်ပြစ္စမဂိမ်းစီကိုဆက်ပြီးတော့သွားမယ်။ဟုတ်ပြီနော်။ပြစ္စမမြောက်ရှင်ပြိုင်မဲ့ဂိမ်းရဲ့ blueprint